ဆယ်လီဝပရိသတ်များအားလုံးမင်္ဂလာပါရှင်ဒီကနေ့မှာတော့ဆယ်လီတွေရဲ့သတင်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဆယ်လီတွေရဲ့သတင်းတွေကိုအမြန်အပဒိတ်ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီဝရှန်နယ်ကိုစပ်စကရိုက်လုပ်ပြီးအားပေးထားပါအောင်ရှင် ဒီကနေ့ဒီဇင်ဘာမှာသတင်းဆောင်ရလီကတော့ပိုင်တခွေရဲ့အချစ်တော်ခယူလေးကိုဘုန်းတော်တင်ကအမိုက်စားပုံရိပ်တွေရိုက်ကူးခဲ့တဲ့တရုတ်ဆောင်ဆရာဝန်မလေးပိုးမမီသားရဲ့အကြောင်းလေးတင်ဆက်ပေးမှာဖြစ်ပါတယ်ပိုင်တခွေရဲ့အချစ်တော်ခယူလေးကိုပခုံးတော်တင်ကအမိုက်စားပုံရိပ်တွေရိုက်ကူးခဲ့တဲ့တရုတ်ဆောင်ဆရာဝန်မလေးပိုးမမီသားကတော့လှပတဲ့တရုတ်ဆောင်ချက်တွေနဲ့အတူကြာရာစက်ကောင်တွေမှာအကောင
ne tapon amai sa le rue yai ku lai de chang go aku lo tin set pe twa ma bae phit par de no po mi ne khyu nge mo ya di amat ya a ni ne yai ku pe tha da ba khyu pai shin pai de kun go le jesu a mya ji so bi ye ta phaw pya tha ba de san liwa prithet ji atwa pyan le mya we pe lai par de no Tigne, Sally, the Dinry go chippy, Sally operate them ya along let in Natalie Melum your limare, along on the near Leo by Sanyawasi, Lo Sally wash and egg us down be like barishing.